ောင်တယ်ပေးနိုင်တဲ့သူတိတ်တရားပေးမယ်အဲ့ကောင်မလေးတွေနှုတ်ကောင်မပြောပေမဲ့ဘာလို့လဲဆိုတာကိုကျင်းနေဖို့လုပ်ပြမယ်ဟုတ်ဩဆိုရတယောက်ကလေနင့်ပေါ်မှာမရိုးသားတော့တိတ်လားတရားမဆောင်ခင်မှာလည်းပြန်လို့အများကြီး practice တွေထားရရဲ့အရင်လဲဒါတရားတော့တေကိုချုံးမောပို့ပြီးတော့ဒါလူတွေကြီးတဲ့ခါကျလို့ရှင်ပို့ပြီးစိတ်ဝင်စားအားကြီးရအောင်ကျူစားထားပါရဲ့ဟုတ်ငါတို့ဒီပုံစံနဲ့သက်သွားမယ်ဆိုရင်တော့ဒီနေ့နဲ့တိတ်သွားမှာပဲငါတို့လည်း MOR ဆင်ရမယ်နေရမှာလက်ဖြစ်မှာဖြစ်သွားမှာပေါ့ငါကချင်းတယောက်က Creative မညစ်တောင်မလို့တော့ငကိုလေးကခင်မိသားဆိုတော့ character ရတယ်ပို့ပြီးတော့မိနေရပေါ့နော်မိနေရပျော်စရာကောင်းပါရဲ့ဟုတ်တော့လည်းတင်မေးရောဒါဆိုငါတို့ဘယ်လိုကြောက်ပါလဲတကယ်ကြီးအောက်သွဲပေးလိုက်ရောအခုပုံစံကဆိုလို့ရှိရင်ကိုင်းရဲ့ကိစ္စကိုအောက်သွဲမှမဖြစ်နိုင်တော့ဘူးဘိုးရဲ့အခန်းကြီးပါရဆိုလို့ရှိရင်မူရီထက်နိုင်တယ်ပေါ့နော်အဲ့ကြလို့ရှိရင်သူအကြရရဟာဘလို့ရီမူရီထက်နိုင်တယ်ပေါ့နော်အဲ့အဲ့အချက်တွေသဘောကျပါရဟုတ်ကဲကဲတင်စားတိတ်တော့မတုံးဖြစ်ဘူးပေါ့နော်ဒါပေမဲ့ဒီ mistake နဲ့ပတ်သက်ပြီးတော့တင်စားခုနကပြပြတိုင်းမောက်ကောင်းတာဆိုလို့ရှိရင်အရန်ကောင်းတယ်ပြီးတော့တင်စားခုနပြောဆိုပြီးတခဲပေါ့နော်တခဲ၆တဲ့အတွက် mistake ကထွက်တဲ့ဒီ ban ရလောအများဆုံးတုံးဖြစ်ပါတယ်အရန်ကောင်းပါရဟုတ်ဒီကနေ့6တော့နှကန်းနေဆိုရဲ့ခါကြတော့ဒီပုံထွက်ကမကောင်းဘူးပေါ့နော်နှကန်း66ရေးဖြစ်နေရော attraction မရှိဘူးပေါ့နော်ဒါမျိုးနှကန်းလေးကကူလေးနဲ့ဆိုလို့ဖြစ်မှာဒါ main ကလေးတွေ attraction ရှိရလို့ခေါ်မှာပေါ့နော်ဟုတ်ကဲ့တင်သားနှကန်းပါရဲ့ထင်မှာပါတင်သားတော့နှကန်းထော်လေးနဲ့အမျိုးမျိုးထော်ပုံစံလေးတွေပို့ချင်တယ်ဟုတ် skin care နဲ့ပတ်သက်ပြီးတော့တင်သားအသားရေ6တဲ့အတွက် serum လေးတော့သုံးများရေအရင်တော့ skin care ကိုလေ step by step သုံးဖြစ်ဘူးအဲ make up မလင်းခင်ပြီးတော့ make up လင်းပြီးဒါမျက်နှာတကွာရှင် serum လေးတော့အမြဲတမ်းလိမ့်ဖြစ်တယ်ဟုတ်အခုမန်းဖြန်ပေါ့နော် April 3ရက်နေ့မှာဒီ channel ကညအည9နာရီမှာပေါ့နော်ဒီ new slender တွေထွက်ရှိမှာဖြစ်ပါတယ်တင်းချန် slender လေးပေါ့နော်အဲ့မှာတင်သားခံတွေဆိုတဲ့ character မှာပေါ့ရက်ဆက်ထားပါတယ်ဟုတ်ခံတွေကသူကတငယ်ချင်း၄ယောက်ရှိပေါ့နော်တငယ်ချင်း၄ယောက်ငယ်လေးတွေကကြီးရဲ့အထိအရန်ချစ်ကြရဲ့အတူတူနေကြရဲ့အဲ့ထဲမှာမတင်စားတချင်းအရန်ဆိုအစိုးတော်တယောက်ရမ်းဖြစ်နေတယ်အရန်ရွတ်တက်ကောင်မလေးတရားနေတော့ပါပါ။အခက်ခဲကတော့ तू အဲ့မှာဘာလို့ပါလစ်တိုင်းနေပေါ့နော်။တချင်းဟိုပဲအဓိက YouTube တွေဖြစ်နေတယ်။ပြီးတော့ဘာလို့လဲဘယ်တော့မှအမှန်မဟုတ်ဘူး။ပျောင်တိပျောင်ချောအဲ့ဒီ character မျိုးလေးပေါ့နော်။Okay. ရောင်ရောင်ရောင်တင်ပေးရပါတော့။ဒီ season လေးရဲ့အမျိုးခက်မမြူတွေလောက်ပါဆိုတော့ဒါ season လမ်းတေးမဆောင်ခင်မှာလည်းပြန်လို့အများကြီး practice တွေထားရဲ့။အရင်လဲဒါတရားတော့တေကိုချောင်းမောပို့ပြီးတော့ဒါလူတွေကြီးတဲ့ခါကျလို့ရှင်ပို့ပြီးစိတ်ဝင်စားအားကြီးရအောင်ကျူစားထားပါရဲ့ဟုတ်။ကိုယ်စံလေးပို့ဖို့ဆိုလို့ရှင်ဒါတင်စားဘယ်လိုပြမလဲ။ promotion နဲ့ဆင်းရအောင်ပေါ့နော်။ကိုယ့်ရဲ့ fan တွေကိုဒါတင်စား we love တွေကိုတင်စားပို့ရဲ့အဲပြောအများကြီးပေါ့နော် promotion ဆင်းနေပြီးတော့ဖျားပြားလေးပို့လို့ဖြစ်တယ်။ဖျားပြားတော့ဒါတော့ဘုရားဘာသာဆိုရဲလို့ဖြစ်တယ်ပေါ့နော်ပြီးတော့ကိုယ့်ရဲ့ဒီရိုက်ထားရဲ့ဒီနေရောဇလန်တို့တဲ့အများနဲ့စတန်ပြဖြစ်တယ်ကိုရိုက်တဲ့ကာမဏမြောင်လို့ဒါလူကြိုက်များနေတယ်တို့ပို့ပြီးတော့အားပေးနေတယ်ပေါ့နော်ဟုတ်ကဲ့အန်ယူနဲ့တင်စားနေရလေးဒါဒီကောင်မြတ်ချင်းနေရလူခဲ့တဲ့ဒေဒီကတော့မြတ်ချင်းနေခဲ့တဲ့ခါကျတော့အခုဒီတွေရောဇလန်တို့မှာလာဆုံးတဲ့ခါကျတော့ငယ်ချင်းတယောက်ကတွေ့တူရင်းမညစ်တောင်မလို့ရောငကိုလေးကခင်မိသားဆိုတော့ character ရတယ်ပို့ပြီးတော့မိနေရပေါ့နော်မိနေရောပျော်စရာကောင်းပါရဲ့ဟုတ်တော့လေမင်းရောအဲ तू ကလာतू ရဲ့အထွေ तू ကအဲ့ပေါ်တော့ तू academy ဆုရရဟာတော့ဒါ तू ကိုဘယ်လိုပြမလဲငိုရဲ့အခန်းကြီးပါရဆိုလို့ရှိရင်မူရီထက်နိုင်တယ်ပေါ့နော်အဲ့ကြလို့ရှိရင် तू အကြရရဟာဘယ်လိုမူရီဆက်တတ်တယ်ပေါ့နော်အဲ့အဲ့အချက်တွေသဘောကျပါတယ်ဟုတ်အဲတင်စားကိုတစ်ခါကအများကြီးအားပေးပါတင်စားလည်းဒီခုကအများကြီးစူးစမ်းနေပါရဲ့အဲတင်စားအခု channel ကိုပြမယ်ညွေဩစရတ်တွေလည်းအားပေးကြပါတင်စားတော့ခံနေရတဲ့ဗီဒီယိုဆက်ထားပါရဲ့အားလုံးအများကြီးပါရှင့်